நச்சேதி ကာသတိပြောရေးမိသားရေးဆက်ပါမလို့ဗျာအန္တရာကာ60ဒီကတိတိရာဇိဝါဒနော်60ဒီကတိရဲ့နောက်မှာကိုရိုးတို့ပုံကြီးလေးထည့်ထားရမအားဦးရရတကယ်ကျော်တော်ကြီးတော့ဝရန်ဝရန်ဒီဝရန်ဒီဝါဒဝါဒလို့သိတဲ့သင်နေတဲ့နော်ဒီဝရန်ဒီဝါဒအန္တရာကာ20ဒီ အဲ့နောက်ကြတော့ဘုကြီးချက်ရင်လည်းတဲ့နော်ထဲရရတာလေ20ဒီကြီးလားအတင်းချေးရတကအတင်းချေးရတော့ကိုယ်တို့ရေးတတ်ပြီးတော့ပြောရအောင်လို့အတင်းချေးရတကအတင်းချေးရတကအဲ့ဒါပုံမှန်ချလိုက်အတင်းချေးရတကအတင်းချေးရတကနော် အတင်းချေးရတကအတင်းချေးရလေးကအတင်းချေးရလေးကအတင်းချေးရလေးကနော်အဲ့ဒီဟာကြတော့ပုံမှန်ကိုကြည့်မလို့ရတယ်အတင်းချေးရလေးကနော်အတင်းချေးရလေးကအတင်းချေးရလေးကဆိုတော့အန္တရာကဘုံကဦးဇင်းတို့60ဒီ ဟုတ်တယ်ဟုတ်တယ်ဒီကမဖြစ်ငိုးဘူးလားဗျာအဲအတင်းချေးရ၄ကအန္တရာက256ဒီဆိုလေးလေးဒီဆက်ကြောက်ဒီကြောက်ဟော256ကပ်ဒီ256ကပ်ဒီအတင်းချေးရ၄ကအန္တရာက256ကပ်ဒီအဲ့နောက်ကတော့ပူပြီးတာ အင်းချေးရ၄ကအန္တရာကဘာလို့လဲ၄၅၆ကပ်ပြီးဟောကုန်းစားလိုက်တဏီဝရံဒီဝါဒလို့ထည့်ရမှာပဲတဏီဝရံဒီဝါဒအင်းချေးရ၄ကအင်းချေးရ၄ကအန္တရာက 70ပြီဘောကတော့ဟုတ်ကဲ့လားဟဲ့70ဟုတ်တယ်မဟုတ်လားဗျာရှင်းပါလေအရင်ကြီးရတဲ့ကမှာဝရဏိဝါဒကအန္တရာက70ကြီးတော့မဟုတ်လားဗျာအေးတကယ်ဆိုတော့၄ကဆိုတော့70မနေဘူးလားဗျာအေးတဏိဝရဏိဝါဒတော့ဘုံပေးရမှာနော်ဝရဏိဝါဒအရင်ကြီးရ၄ကအန္တရာက70ပြီ ကိုကြည့်ရရင်ကွာဘာကတကဆာပဲဟုတ်ရစီရရပြည့်နေတာပဲကောင်းတယ်ဘုရားဟုတ်လားဒီလိုရပြည့်ပါအဲ့ဒါဦးတာပုံမှန်ပဲဗျပုံမှန်မှာတစ်ခုလို့ရတယ်နော်အဲ့ဒါပုံမှန်ကြီးတောင်လို့ခေါ်တယ်ပုံမှန်လေပုံမှန်ကြီးကပုံမှန်ကြီးဆိုတာပုံမှန်တစ်ခု တော့ဘုမနကူကလည်းကတည်းကအင်းလေတော့ဘာလို့တတဲဦးတော့တခြားအဲ့ဒါဘုမရှိကိုလည်းသိနေတော့ကြောက်တော့အကောရဲဘုံနားမလည်ဘူးဒါကလူတော့ကအတုံးလို့ပြီးပြီတော့ရဟုတ်လားပြီးပြီကိုတော့မနေ့ကပြောခဲ့တာနော်အဲ့ဒါဟိုချက်မနေ့ကပြည်သားတွေတုန်းကဒါအဲ့ဒီတော့ ไคเมดีจินโลภิโยณคู่รอทับโยมเเตะคู่ก็ช้าหมดบ่ฮู้ตัตถะอกุละอุปาโกปิกาตาวะตะนีระนังปายากุเมอองค์ใจกะนิปิตาสิหุบะตะโรกะรังกุงกะวิโยตะเนสะสนะหุบะหอเสยตะดีดาบะเเม่เเม่เนาะดาดิทับโยมเเม่กุรุโลไล่ไม่ถูกบะเเม่เเม่เนาะอกุละวิวะอุปิกาตาวะตะนีระนะเสยติอเปลีกุงกะ နိုင်လို့ကြလို့ဆရာနော်ဒုတိယကုသိုလ်ပုဂ္ဂိုလ်မှာဒါတော့ပါဠိထဲမှာပါဘူးထည့်ဆိုတာဒါပုဂ္ဂိုလ်ရဘုရုံးနဲ့သိပြီးသားနော်တယောက်တစ်ခဏနဲ့ပိဋကနေကိစ္စတတ်ဖြစ်၍ဝိဓိယခဝင်းကိစ္စတတ်ဖြစ်၍ဘဝထုံးမှာဒုတိကိစ္စတတ်ဖြစ်ကပြတ်စေသွားပါသည်
Hola, ya. Ya, ya, on lo da. Abu, de ahí, pero... Abio, vino, si, en... No, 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 no. Kamasruga, duama. Kamasruga, traga. Jau, gang, po, llama. Kamasruga, jau, de, ka, ya, no, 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 no. Abu, tu, dale, abu, ve. Hola. เอาล่ะเอาล่ะเวลาเราตะนีนาเจตีเยเมเลโกมงาทุริยะวินิโกมาเราจ้องเฉ็ดหาลิเทมาบ้าจ้องล่ะจ้องมาชีสงมาเทเลยมาบ่เนาะชีสงมาเทเลยยะเดนะเอากะเทเลยยะเดเอาล่ะยะจ้องบ้าจ้องรู้ว่าบ้าจ้องบ้าจ้องที่ตันที่ตันนี่กิสะตะผิดเดบ้าจ้องมูกิสะตะผิดเดบ้าจ้องสุริกิสะตะผิดเดตุปาตระยะดีมาปาตระบาดีมู เอ้ากามะตะกะจะเราปารามะเนาะเอรุรองก็บ่รู้เอรุจิก็ยิ้มยิ้มซะบ่เนาะเอรุจิยิ้มซะบ่ตะเกอะอิกะก็เอรุจิท่านนี่ပြောเลยบ่มาบ่แห่เนาะดีตะกาตะกะโลอะต้องนุงกิสะจังทีเดียวนี่กูรอรู้มาตะกาแค่ๆนี่ล่ะแค่ๆนี่สุดาอุเรนนี่กูได้ทีเดียวรู้ตะนองน่ะตัวน่ะดีวัจจะดีตอกตาอุเรนนี่ว่าผัดบ่อยู่นะดีก็ผัดบ่อยู่สิจริง เนาะดิโยโลเลยโยราโยราโยโลโยโลตุบะกะจีอะโลละพุทธะพุทธะเลยเนาะโยโลโยอ่ะเมรีดาอึดอยู่เมรีดาโยโลตะลอกสุน้าเลลอกอยู่โมกูตะบี้โยอ่ะตะบี้โยกูได้ดิโลเมงเงยะตะเกยะดิโยอ่ะตะลอกมะมุจะกูเยตะเกยะกูเนาะบะเดเกยะเลยขะยะเมงเงยะตะโยดาตะเกยะเยอะกูนันนะมาดาโลกูอิจีนิยุงกะติบุโลบ่เยอะนะกูนันนะมาดากะ อกูนี่มีอะไรกูรอยะอกูอิงนี่เออนักงานญาติตัวปัญญาตัวเนี่ยยะเลยเข้ามาเลยดูได้อึดฉิเลยดีแจ้งล่ะเนี่ยเราเนี่ยอึดฉิเนาะดูอยู่คือนักงานญาติตัวนี้จะเนี่ยอึดฉิมาจริงเข้าขึ้นเลยดูแล้วชี้โอมาดีเกษาเลยดีเราเก้กุตุมาเลยดูนี่ล่ะดูเวลาพอรู้บ่ล่ะเออครับ ဒီတော့ဒီတော့ကနောက်ကြတဲ့ကြောက်ထဲလာမှာဆိုတာကိုတို့တို့ကြိုးပြပြောထားတာဒီမှာကြောက်မှာပါဒီဘာကြောက်ဆိုတာကိုတို့တို့မသိသေးဘူးနောက်ကြတော့ကာမတုက္ကကြဘာကြောက်ဆိုတာသိလာမှာနော်ဒါကဲဒီပြိတ္တဏီတုက္ကအဆုံးအားဖြင့်ပြိတ္တဏီဘုံင်းစတရားဆုံးနာမနသံဤကမိဝတ္တိဤကဝိသင်ဤကဇာတိယံဘဝတကုမှာပြိတ္တဏီစေရဘုံစေရသူတိစေရဤစေသုံးခုဤစေသုံးခုဟာအမျိုးရဲပဲတို့ပြောဘူးလားဗျ เอ๊ะอดุริเวบ่ครับบาคว้ยญาติโลกไปซะบ่นี่เกษตรเวคว้ยญาติอ่ะปริตันนี่คามาဖြစ်တော့ปริตันนี่เอลุลุဖြစ်တဲ့ကปริตันนี่เสยโหอลุลุဖြစ်ရင်โหเสยสุริเอลุลุဖြစ်ရင်สุริสุจาบาတို့ญาติเนาะငရေဘူကငရေသားကြီးเนาะအောက်ကလာဘူကဥပ္ပခါသာဟု อันนี้น่ะใส่เลยเนี่ยไอ้นี่ใส่ดีเนี่ยปฏิตันนี่ดีนี่กาละมาจ้ะเราปฏิตันนี่อลุลุขึ้นโหปฏิตันนี่ใส่ဟုတ်လားปุริขามาจ้ะเราโหอลุลุขึ้นโหบาผิดโหกุนใส่ဟုတ်လားเนี่ยตุติเรขาจ้ะเราสุติอลุลุขึ้นโหสุติใส่เนี่ยไอ้กะเราอกุละอุปุกะตาโหตันนี่น่ะใส่เว้ใส่เว้ใส่เว้นูอ่ะไอ้นี่แค่บาเลยอกุละอุปุกะตาโหตันนี่น่ะใส่เว้ဟုတ်လားဗျာอลุกิสาเวกว่าเราโหล่ะเนี่ย เออถ้าเนี่ยใส่นี่เนี่ยอดุรุเว้ยถ้าเนี่ยบาดูนี่โหอีกวิเศษาอยู่တော့อาวุธที่ดีแล้วก็บอดี้ที่ดีอ๋ออาวุธแหละอดุรุเว้ยหรอปฏิตันนี่ใส่ก็อธิบายโหอาวุธอยู่แกเองวนเสกก็แหละอธิบายโหอาวุธอยู่ล่ะเว้ยทุติเสกก็แหละเว้ยอธิบายโหอาวุธอยู่ล่ะเว้ยงเยดูงเยดาตัวโกรธงเยดามาตัวตะกาเนี่ยดีกว่าแกอ่ะ เนาะตะชู่ตัวนี้อ่ะงเยมีเนี่ยนี่มีเนี่ยล่ะจောက်ลั่นนี่ล่ะโหลาโหลามดีดีก็ตะสินจ้าอูล่ะเดี๋ยวเราอู้อู้ล่ะตะเกรซ้าโดพี่โดเว้ยเนี่ยเนาะเจนหนูก็ถ้าคุณเนี่ยจริงๆถ้าล่ะสุริชอบป่ะบาเนี่ยไอ้ลูกเจอได้อูเนี่ยเนาะโหล่ะคือจะสิว่าไอ้ล่ะอู้เนี่ยงเยงเยนุ่มไม่กินน่ะนี่ว่าเว้ยหรอล่ะเออพี่ก็เลยนี่ก็งเย เอาล่ะกฏิณิเมจินน่ะดูเสกก็เลยงเยกฏิณิเมอยู่เว้ยอาหุริดาเนาะเอตุติเสกก็เลยงเยกฏิณิเมอยู่เว้ยอาหุริดาเนี่ยอาหุริဖြစ်อ่ะล่ะพี่ๆเนี่ยเนาะไอ้นี่ล่ะพี่ๆแกเดี๋ยวเรากรรมสรุปก็ซะยะซุเนาะเอกรรมสรุปก็ซะรอ
သနကံဥပဓမ္မကံဥပပိလကံဥပကာတိပင်တိတိဒါရောကိစ္စဝေဒနာသတ္တရိကမ္မဏိနာမပါဘူးပါဘူးလားသနကံသနကံဥပဓမ္မကံတော့ဟုတ်တယ်နော်တမန်ကဲကိုတော်တို့ကိုယ်တမ်းပါဗျာအဲ့ဆိုဟုတ်သနကံသံဃာမိဘကိုပြည့်စေတတ်သောကံ၎င်းဥပါဒံပကံထောက်ပံ့မှုဤတတ်သောကံ၎င်းဥပါပိယကံကဲ့ရဲ့သိစတတ်သောကံ၎င်းဥပါကာတကင်းသာကဲ့ရဲ့တတ်တတ်သောကံ၎င်းဤဤဤဒီလောကကိစ္စဝတေနာသိစာနေသတ္တခြင်းသတ္တာရီဒေဝဂုံသောကမ္မာနိနာမကံရောမိတိဒါပဲနော်ကိစ္စဝိညာကိစ္စနဲ့ဆက်တယ်ပြင်ကိစ္စဆိုတာအလုတ်ပြောတာအလုတ်ကိစ္စပဲနော်အလုတ်ကိစ္စနဲ့ဆက်လုတ်တဲ့အလုတ်ကိစ္စနဲ့ဆက်စပ်ပြောရင်ကံဘယ်လိုမျိုးလဲဗျာ၄မျိုးဟုတ်လားအလုတ်ကြည့်ပြောတာနော်အလုတ်ဆိုတာဘယ်သူရဲ့အလုတ်လို့သူတို့ရဲ့အလုတ်ဟုတ်လားသူတို့ရဲ့ဆိုဒီမှာသူတို့ကသူ့ကိုပြောတာတော့ကံကိုပြောတာကံကိုပဲသူလို့ပြောတာဟုတ်လားအဲဒီမှာဇနကံဇနကံကိုအနေပြီးတဲ့ခါကျတော့ဘာလဲတော့ကျုပ်ဤဘက်ကိုဖြစ်စေတတ်သောကံကောင်ကျုပ်ဤဘက်ကိုဖြစ်စေတတ်တဲ့ကံတဲ့ဘာလို့လို့တာတို့ဒီဒီကံကပါဠိလိုတော့ဇနကကံလို့ပဲခေါ်တာဇနကမှာဤဘက်တဲ့ဇနကလေးဒီဤဘက်တဲ့အာဟိခြေကထာတာဇနကဤဘက်ကဘာလို့ဇနကတော့ကံလေးတယ်ဇနကကံဇနကကံဆိုတာဘာလို့လို့တာတို့ကျုပ်ဤဘက်ကိုဖြစ်စေတဲ့အလုပ်ကိုလုပ်တာဗောဗျာဟုတ်လားဗျာဒီလိုလိုတို့ကအဲ့ဒါအခက်ခဲဖြစ်တာဗျာကိုယ်ကမှလူတကယ်ကိုနားမဝင်ဘူးတချို့ပြည်တယ်တချို့လူတွေမှာနော်ဘာလို့ဘာလို့သာဟုတ်ရှိတယ်အဲ့ဒါသာဟုတ်ရှိတယ်အဲ့အဲ့အဲ့စကားကမှလူရေးတာကဘာလို့ရေးတာဆိုတော့ကိုယ်မှတကားကိုနားမလည်ဘူးနော်အကျိုးဥပ္ပါဒ်ကိုဖြစ်စေတတ်တဲ့ကံဇနကကံဆိုတာအကျိုးဥပ္ပါဒ်ကိုဖြစ်စေတတ်တဲ့ကံဇနကကံကဘာလို့လို့တော့အကျိုးဥပ္ပါဒ်ကိုဖြစ်စေတဲ့အလုပ်ကိုဖြစ်စေတဲ့အလုပ်ကဖြစ်ခိုင်းတဲ့အလုပ်ဘောကိုတော့ဟုတ်လားအကျိုးရတဲ့ကိုဖြစ်စေတဲ့အလုပ်ဖြစ်ခိုင်းတဲ့အလုပ်ကိုလုတ်တာအကျိုးရတဲ့ကိုဖြစ်စေတဲ့အလုပ်စေကိုစေနဲ့ခိုင်းတဲ့ဒီလိုမဟုတ်လားဟမ်စေနဲ့ခိုင်းတယ်စေနဲ့ခိုင်းတယ်ဆိုတာဒီလိုပဲမဟုတ်လားအေးအကျိုးရတဲ့ကိုဖြစ်စေတဲ့ဖြစ်ခိုင်းတဲ့အလုပ်လုတ်တဲ့ကံကိုဇာကံတို့ဇာနာပါအေးဒါဖြင့်ဆိုအကျိုးရကိုဖြစ်စေမှုဖြင့်အကျိုးရဖြင့်ဖြစ်စေမှုဖြစ်ခိုင်းမှုကိုလုတ်တော့ကံကြီးသို့ကျိုးရကိုဖြစ်စေမှုဖြစ်ခိုင်းမှုကိုလုတ်တော့ကံကြီးဖြစ်တော့ကံကြီးလုတ်တော့ကံကြီးပါဆိုမှတရားပြောနေတာအော်မှာသို့လုတ်တော့ကံကြီးအကျိုးရဘက်ကိုဖြစ်စေမှုဖြစ်ခိုင်းမှုကိုလုံတော့ကံစီဆိုပါကဥပဝိသကိုဖြစ်စေမှုဖြစ်ခိုင်းမှုလုံတော့ကံစီသကကံစီဖြစ်ပါသည်ဘောသကကံဖြစ်ပါသည်တို့အကျိုးဝိသကိုဖြစ်စေမှုဖြစ်ခိုင်းမှုလုံတော့ကံစီအာကိုတို့ကကိုဟာကိုနားကုန်လေပဲကိုအကျိုးရဘက်ကိုဖြစ်စေမှုဖြစ်ခိုင်းမှုလုံတော့ကံစီပါဆိုမှာကိုနကကိုနကဥရာကြီးဒါလေးမကဲ့ရဲ့တယ်နားဆိုင်ဆောင်ပါဆိုမှနားဆိုင်ဆောင်လို့ဒီအဖြစ်ကဖြစ်တယ်သို့ယုံကြည်ပဲကိုဖြစ်စေမှုဖြစ်ခိုင်းမှုကိုလုံတော့ကံစီသို့ယုံကြည်ပါတော့ဖြစ်စေမှုဖြစ်ခိုင်းမှုကိုလုံတော့ကံစီသနာကံဖြစ်ပါသည်ဒါပဲဣဇာဥဒိနာအလုကိစ္စနဲ့ဇတ်ရဲဆိုအလုကိစ္စကပေါ်သွားသည်ကျင်လို့ပြောတာကိုတော်တို့ဘုမနားမယ်ဘူးရဲ့သိမနေနဲ့နော်ယုံကြည်ပဲကိုဖြစ်စေတော့ကံစီသနာကံဖြစ်ပါသည်မှန်ပါတယ်မမှန်ဘူးတော့မဟုတ်ပါဘူးဒါပေမဲ့လို့တကယ်နားလည်လားဆိုတော့နားမလည်ဘူးရနော်ဒီကကိစ္စဝိညာဉ်နဲ့ဆိုတဲ့သကလုံးနဲ့ဆက်စပ်ပြောရင်တကယ်နားမလည်ဘူးအလောကိစ္စနဲ့ဆက်စပ်ရင်ဟာသရကကံဆိုတာသူကအလောကိစ္စနဲ့ဆက်စပ်ပြောရင်အကျိုးဥပ္ပါဒ်ကိုဖြစ်စေမှုအလုပ်ကိုလုပ်တဲ့အကံပဲအကျိုးဥပ္ပါဒ်ကိုဖြစ်စေတယ်ဆိုတာနဲ့အကျိုးဥပ္ပါဒ်ကိုဖြစ်စေမှုအလုပ်လုပ်တယ်ဆိုတာအတူတူပဲဥစ္စာကြီးနော်ဟုတ်
အကျိုးဝိပါကိုဖြစ်စေမှုကိုပြုလုပ်တော်ကံသည်ဒုက္ခကိုဖြစ်တဲ့မှုကိုဒုက္ခသောကံဖြင့်ဖြစ်စေမှုဖြစ်ခဲမှုဆိုစေနေခိုင်းတဲ့ကြောင်းမှဖြစ်ဆိုကြောင်းဆိုဒုက္ခကိုဖြစ်တဲ့မှုဖြစ်ခိုင်းမှုကိုလုံသောကံဖြင့်သရကကံဖြစ်ပါသည်သရကကံဖြစ်ပါသည်သရကသရကကံဖြစ်ပါသည်သရကကံသောပါသည်ဆိုတာရှေ့ကကိုထည့်လိုက်ရတာဖြစ်သေးတော့အဲလုံခိုင်းမှုကိုပြုလို့တော့ကံကိုသရကကံသောပါသည်လို့လည်းလုပ်ရတာပဲဝိဇ္ဇာတိသောတာမျိုးမျိုးဒီသောတာလေးရောသောတာကိုရလို့ရောက်ပါလေကိုရတို့ကအဲ့ဒါဒီတည်တည်မှောင်မှလို့ဖြင်းတာဒီသောတာသဘောပေါက်တယ်ကိုရင်းစာကြီးတွေကလားမဟုတ်ဘူးတကယ်ကအဲ့ဒီလိုကလွယ်တာကိုတည်တည်မှောင်မှဆိုတော့တော်ဖြစ်ရောက်တကယ်ခိုင်းတော့လုတ်မလုတ်တတ်တော့အဲ့ဒါမာမနအပေဖို့ကြောင့်ဒီလိုဖြစ်ရတာနော်အရှင်ပြတို့တကယ်ကိုသိသိချင်းလို့ရှောက်ထားတာမာမနအပေဖို့ဆိုတာငါသိပါတယ်ကွာလွယ်ပါတယ်ကွာလို့သိကြတယ်အဲ့ဒါအတိညာကမုံမုံလာတော့နော်ပညာရေးပေါ်မှာလေးနဲ့တည်းတည်းကမပါတော့နော်ကဲသနကသနကကဟောဥပါထံကကဟောသောက်ပန့်သူညီမှုသောက်ပန့်သူညီမှုကိုပြုလုပ်တော်ကံသည်ဟောသောက်ပန့်သူညီမှုကိုပြုလုပ်တော်ကံသည်ဥပါထံကကသောက်ပန့်သူညီမှုသည်ဟောသောဝါသူညီမှုကိုသူတော်သောကံသည်ဥပါထပကကံဤပါသည်ကိုလည်းဆိုကြည့်ပါဦးသောပကကိုညီမှုသူတော်သောကံကိုဆိုသောဝါသူညီမှုကိုသူတော်သောကံကိုဥပါထပကကံဟုခေါ်ပါသည်ဟုတ်ပြီကိုတော်တို့သေးသေးလေးလူချင်းတို့မထင်သေးချင်းတို့ရှောက်တာနောက်လည်းတူတူပဲနောက်လူချင်းတို့ဟုတ်လားရုပ်ပိုင်းတို့သမုတ်စည်းပိုင်းတို့ဟုတ်လားစည်းစည်းပိုင်းတို့ကမ္မထမ်းပိုင်းတို့လာနေဥပါဒီအမျိုးမျိုးသင်ညူကြတော့ကတော့တဲ့လိုရေးသွားတယ်တဲ့လိုရေးသွားတယ်သူကတဘုံသားနဲ့ရေးတယ်ရတဘုံသားနဲ့ရေးဟာဒီကိုယ်တော်ကြီးသာမီးရက်ကဘူးကွာလို့အထင်သေးလာဘူးနော်ဒီဘုံသားကြီးရေးမရေးရပါဘူးကွာစမ်းစာကိုရေးတာနော်ရေးရပါဘူးကွာလို့ပြောတယ်အဲ့လိုသင်တဲ့သူ့စာကိုမသုံးတော့ဘူးလေဗျာမသုံးတော့သူရေးရသူ့အတွက်လည်းအကျိုးမရှိဘူးနော်ကျန်တဲ့ပုဂ္ဂိုလ်တွေအတွက်လည်းစာရင်းသားတွေအတွက်လည်းအကျိုးရှိတော့အဲ့လိုမဖြစ်သေးဘူး။အမျိုးမျိုးရေးရတာတက်ကြောင်းကြရတယ်နေလေနော်။ဇနကံဥပဒ္ဒါနဲ့ဓမ္မကံဥပပိရိကံ။ကာယနေဆက်ကာယနေဆက်မှုကိုပြုသောကံကိုသို့ကာယနေဆက်မှုကိုပြုသောကံကိုဥပပိရကကံဟုခေါ်ပါသည်။ဒီလိုဝန်းတာလေကိုလို့ဆိုရတယ်ကိုလိုလို့ခေါ်ပါသည်လို့တော့ကနောက်ဆက်တဲ့ကိရိယာကိုဆိုတတ်တာမိပါလေဆိုရင်ပြီးလို့သွားမှာကိုရတို့ဟောဝင်းဝင်းတာလေအဲ့ဒါလူတွေတို့စိတ်ထဲမှာဟုတ်လားမမခံတော့ဘူးလို့ပြောတာတက်တာလေရသွားတယ်နော်ဝင်းတာလေရရနော်ဘုမနာဆိုတာကိုရတို့ကလည်းမပေါ့တမီးရောလည်းမပေါ့ဘာလို့လဲမပေါ့ဘူးဒီလေဘုန်းကြီးမကိုနည်းနည်းတော့အဲ့ဒီလူမိသားနည်းနည်းရောက်ခဲ့နေတယ်နော်တဏ္ဍာကဥပသံဘကဥပပိရိကဥပကဥပကာရပါတော့ဥပကာရကတူဥပကာရကိစ္စကာယစက်တတ်တို့ကံကောင်းလားဟုတ်လားကာယစက်တတ်တို့ဟုတ်လားအဲကာယစက်တတ်တို့အဲ့ဒါကာယစက်ဆိုတာအဲနော်ကံတဘာဘာကိုလို့ရှိရတယ်နော်ကာယတတ်တယ်ဘုရုကာယတတ်တာတော့ဆိုတော့ကံတဘာဝကိုပြောတော့ရှိတော့တိရစ္ဆာန်ကိုကပ်ပြီးတော့တတ်တာသူစဉ်ကိုကပ်ပြီးတော့တတ်တာလူကတ်တတ်တာလို့သင်ရှင်းရှင်းနော်ကံတမျိုးမျိုးကိုကံတဘာဝကိုဘယ်လိုဆိုတမျိုးမျိုးနဲ့တဘာဝဘယ်အားကိုတော့ကိုတို့တို့သိစေဘူးတင်ကြတော့ဟဲ့ကံတဘာဝေကံတဘာဝကံတဘာဝကိုကပ်ရတတ်တော့ကံကိုကံတဘာဝကိုတည်းကတတ်တော့ကံကိုဥပဝကရကကံဟုခေါ်ပါသည်ဘာသာသုံးကားတော့ဆိုကံတဘာဝကိုကပ်ရတတ်တော့ကံကိုဥပဝရကကံဟုခေါ်ပါသည်ကံတဘာဝကိုကပ်ရတတ်တော့ကံကိုဥပဝရကကံဟုခေါ်ပါသည်ဟုတ်ပြီရရရကအလုံးစိစားရေအလုံးလောက်တာကြည့်ကြည့်ကြရအဲ့တော့နော်သူတို့လုပ်တဲ့အလုပ်ကိုကြည့်ကြည့်ကြရကံကိုနာမည်ပေးတာနော်ဆိုတော့တပည့်တော်တို့ဟာအမေပဲတဲ့ပြိတ္တန်ကြီးနေလာတယ်
အဲ့ဒါဒေကံကလှုပ်ဆောင်ပြေးလိုက်တာလေနဏကကံဟုတ်တယ်ဘုရားနဏကံဘာလဲတော့အနေကကြည့်လိုက်ပါလားဇဝိဝိဘာကိုဖြစ်စေမှုဒီကံမှုကိုအေးဇဝိဘာကိုဖြစ်စေရည်ရည်မှုဒီကံမှုကိုပြုရပါဘုရားဒါပဲနော်အဲ့ဒီမှာသူကသံဃာကြီးတော်ရှိတယ်ဘုရားဟုတ်ကဲ့ဟမ်ဟမ်အဲ့ဒါဥပိပါစေတေရုပ်ဖွေတွေကိုတာတိဘဝတိသင်္ခါရှိသောမိမိကိုယ်တိုင်ဖြစ်စေနိုင်ခေါ်ပါယန္တာကံအဲ့ဒါလေးကိုတို့ကျက်ကျက်ခြင်းကျက်တာကျက်တာတော့ကောင်းပြီ။ဝိဘေဝိဘေဝိဘေလို့ခေါ်တဲ့စိတ်တို့ဒီနေ့ရှင်မဲ့စိတ်စိတ်တို့အဲ့ဒါရုပ်ရုပ်ဆိုတာကနော်ပဋိသန္ဓေကမ္မစာရုပ်ပြောတာပဋိသန္ဓေကမ္မဖြစ်တဲ့ရုပ်နော်ဒီပဲသိသိရုပ်ထွေတွေကိုတန်ဒီဆိုတာပြိတန်ဒီခါကိုဒီဆိုတာကိုဒီခါနိုင်နော်အခုကအရှိတော်အခုကရှိတော်ဖြစ်စေနိုင်တဲ့ဖြစ်စေတတ်တဲ့ဖြစ်အောင်ပြုလုပ်ပေးတဲ့ဖြစ်စေတတ်တဲ့ဖြစ်စေနိုင်တဲ့ဖြစ်အောင်ပြုလုပ်ပေးတဲ့ဒီလိုပဲကံရယ်သရကကံလို့ခေါ်တာရနော်အခုနေမှာလဲအခုလိုစတဲ့စာဟောလာစာတက်နေတုန်းစာချနေတုန်းအေးရောအခုကတော့စာချနေတုန်းဘောကုရိုနိကျတော့စာတက်နေတုန်းဘောနော်အနကကံတွေဖြစ်အောင်လုံးလို့ရတာပဲဗျသူဟာစာပေးကိုလူလူချင်းချင်းဟောလာအားရပါးရနဲ့စိတ်ဆိုင်ပြီးဒီကလာတပြည့်အခုကတင်ပြမယ်ဆိုရင်ကုရိုတို့ကတင်ယူမယ်ဆိုရင်အဲ့ဒီတော့တုန်းကနော်စိတ်တွေဖြစ်ရဖြစ်နေတာလေဟောလာဒီဒီဒီအကျိုးပေးတယ်ဒီနောက်ကြတော့အကျိုးပေးတယ်ဘယ်လိုဖြစ်လာလဲဟာဒီဒါသိတာလေးသိသိတဲ့အကျိုးကြီးဟုတ်လားအကျိုးပေးတယ်အကျိုးပေးတယ်ဖြစ်တာပဲသိချမ်းတာလေဟာငါတရားကျိုးလက်တော့ဒီသိကိုအေးရနားလေလေဟုတ်လားအဲရုပ်ကြီးလည်းဖြစ်တာပဲရုပ်ဖတ်တော့ကတော့သင်ကြားပါလေကတော့အာရပါရဟုတ်လားပြောတဲ့ပုဂ္ဂိုလ်နဲ့သိယူတဲ့ပုဂ္ဂိုလ်နဲ့ဟုတ်လားသိကြတဲ့သင်္ခေပုဂ္ဂိုလ်ရဲ့မျက်နှာကြည့်ရင်ကိုသိရပါတယ်ကိုရောကိုသိကိုလည်းအိဒါသိပါနော်ခဏကကံဥပဒါဝိကကံကတော့ထောက်ပံ့တဲ့ကံဥပပိလိကကံကတော့အဲပြဥပဟုတ်လားဥပဒါဝိကကံဥပပိလိကကံဥပကာရိကကံအဲ့ဒီကံ၃မျိုးကကံတစ်ပါးပါးကိုလို့ပါမကိုင်ပါကံတစ်ပါးပါးကိုထောက်ပံ့ပြီးရင်အခုအညီပြည့်ရင်ပါတော့ဗျာဥပဒါဝိကကံကံဘာဘာကိုကပ်သိတဲ့ရင်ဘုရားပြည့်တဲ့ဆက်အဲနှိမ့်တဲ့ယုံနေမှာကောတတ်ကိုတတ်ပြလိုက်တယ်ကံဘာဘာကိုတတ်ကိုတတ်ပြလိုက်ရင်ဘုရားပါဘာရကကံလို့ဒီလိုဟုတ်လားကံဟာအလုံးကိစ္စကြည့်ပြောရင်ကံလေးမျိုးရှိတယ်တူးတူးလို့တဲ့အဲ့ဒါကြည့်ပြောတာဗျကံဆိုတာစိတ်စေတသိက်ယုတ်နိဗ္ဗာန်ပရမတ္ထတရား၄ပါးတို့ကိုကံဆိုတာစိတ်ခေါ်တာလားသိစိတ်ခေါ်တာလားလို့မြင်ကိုရုပ်ကလေးပြန်มาလေလေဖြေပါဗျာအပြည့်စုံဖြေပါဗျာစိတ်စေတသိက်အဲစိတ်စေတသိက်ယုံမိပါဘုမတ္တတရား၄ပါးတို့တို့အဘယ်ကူကံခုခေါ်ပါသနည်းတို့စိတ်စေတသိက်စိတ်စေတသိက်ယုံမိပါပရမတ္ထတရား၄ပါးတို့တွင်ကံသောစေတသိက်ကိုကောင်းပေါ်ပါ၏။ဒေသေတသိက်ကိုကောင်းပေါ်မှာလေ။စေတသိက်ကိုရ။အားကြောင့်ဆိုတာပြောပေးတမ်းမိတာ။နော်။စေစေသိယုံနေပါဘုမရတရား၄ပါးတို့ကိုဒေကိုကောင်းပေါ်ပါသည်။သို့စေစေသိယုံနေပါဘုမရတရား၄ပါးတို့ကိုဒေသေသိက်ကိုကောင်းပေါ်ပါသည်။ဟုတ်တယ်။စေတသိက်52ပါးတို့တွင်အဘယ်စေတသိက်ကိုကောင်းခေါ်ပါသနည်းစေတသိက်52ပါးတို့တွင်စေရဏစေတသိက်ကိုကောင်းခေါ်ပါသည်ဟုတ်တယ်ဟောစေရဏစေတသိက်ကနော်ကိုယ်တို့စေတသိက်ပိုင်းတို့ကတတ္တတပ္ပတ္ထယုတ်ဇံတိတတ္တသဘာဝိတ္တသာရဏစေတသိက်52ပါးတို့သည်တပ္ပတ္ထလုံးလုံးသောစိတ်တို့၌ရုပ်ဓာတ်ဒီရှင်ကုန်ကြီးတဲ့အကျဉ်းချုပ်လေးอ่ะเนาะအကျေကြတော့เนาะသဘာဝစိတ်တ္တဇာရဏတာဝတတိပိတိသိကတပိတုပိဧကုဏနေဥတိစိတ်တုဘာရီတုလက်ဗန္ဒီမရှိဘူးလားအဲ့ဒါရှင်သာစေစိတ်ကစိတ်ပေါင်းကလောင်း၌ရှင်တို့စ
ိတ်အကုန်လုံးနဲ့ရှင်းတာမဟုတ်ဘူးလားတမန်ဟင်တမန်အေးစိတ်အကုန်လုံးနဲ့ရှင်းတာတက်မရဘူးမှာဒီရတဲ့ကိုရတို့ကိုဒီကသခါမေးပြီးပြီကိုရတို့ကမဖြစ်နဲ့တော့ဒီရသခါမေးတော့ဆက်ပြောမယ်စိတ်စေစိတ်ယုံနေပါဘုမတ္တတရား၄ပါးတို့ကိုဘယ်ကိုကောင်းခေါ်ပါသနည်းလို့ဖြစ်မိလိုက်တဲ့ခါကျတော့ကိုရတို့ကစေစေစေယုံနေပါဘုမတ္တတရား၄ပါးတို့စေစေစိတ်ကိုကောင်းခေါ်ပါသည်လို့ဒီခဲ့ပြီနော်စေစိတ်ကလည်း52ပါးရှိတာမဟုတ်ဘူးလားစေစိတ်52ပါးတို့တော့ဘယ်စေစိတ်ကိုကောင်းခေါ်ပါသနည်းဆိုတော့ကိုရတို့ကစေစိတ်52ပါးတို့တော့စေနာစေစိတ်ကိုကောင်းခေါ်ပါသည်ဟုတ်တယ်နော်ပထမအစီတဲ့ဒုတိယအစီကကိုတိကြလာတာပေါ့ပထမအစီတုန်းကမှန်တော့မှန်တယ်ဟုတ်လားအတိအကျတော့ဘုရားတည်းဒုတိယအစီကျတော့ပထမအစီတဲ့တော့ကိုတိကြလာတယ်အခုတတိယအမေကကိုယ်တိကြအောင်အတိအကျဖြစ်အောင်နော်အဲစေတခု90နိုင်ရှင်သောစေနာစေတသိက်တခုရုပ်90တို့ဘာလို့ကိုမရနော်ဘယ်စိတ်နဲ့စေတကုစေတကုကိုယ်တိုင်နဲ့ရှင်သောစေနာစေတိတ်တို့တို့ဒီဝဲဆိုကြပါလို့စေတကုကိုယ်တိုင်နဲ့ရှင်သောစေနာစေတိတ်တို့တို့ရှိကံမသတုက၌ခိုင်တော့ထည့်ပြီးဤကံမသတုက၌ဘယ်စိတ်နဲ့ဘယ်စိတ်နဲ့ရှင်သောစေနာစေတိတ်ကိုကံဟုခေါ်ပါသည်ဒီအမိကတော့အဲ့ဒီလိုကိုဖတ်ရှိပြီလို့အမှကံမဒီတဲ့လူတွေကိုကြည့်ကြအောင်ဖြည့်တတ်တယ်ဟုတ်လားကဲဆက်ပြီပဲနော်စေတကု90နဲ့ရှင်သောစေနာစေတိတ်တို့တွင်နော်အဘယ်စိတ်နဲ့ရှင်သောစေနာစေတိတ်ကိုဤကမ္မသတုက္ကနိုင်ဒါကမ္မသတုက္ကဟုတ်ဗျာဤကမ္မသတုက္ကနိုင်ကံဟုခေါ်ပါသည်ဆက်ပြီပဲကိုတို့ဟိုမဖြည့်တတ်မှာသို့လို့အစီအလဲအတိအကျပဲဖြစ်စီခြင်းသာသေတကု90နဲ့ရှင်သောသေနာသေးသေးတို့တွင်အဘယ်စိတ်၌ရှင်သောသေနာသေးသေးကိုဤကံမသတုက္က၌ကံဟုခေါ်ပါသည်ဖြင့်သေတကု90နဲ့ရှင်သောသေနာသေးသေးတို့တွင်အာဟုဇောစိတ်7ပါးအာဟုဇောစိတ်7ပါးကာမရာဟုဇောစိတ်7ပါးမဟာနာဟုဇောစိတ်7ပါးဝါရဟုဇောစိတ်5ပါးဝါရဟုဇောစိတ်5ပါးအာယဝရဟုဇောစိတ်4ပါး၌ရှင်သောအာယဝရဟုဇောစိတ်4ပါး၌ရှင်သောစေတနာတို့ကိုဤကမ္မသုက္ခနဲ့သောဘာကံနာမောပါဏိသုဘာရပြီးအောင်သုဘာဒီကမ္မသုက္ကနဲ့ဒီကမ္မသုက္ကနာကံဘောပါတိသတိစေတဝေဘောဒနာရှင်သောစေတနာစေတသိတို့တွင်ဤကမ္မအဟုသောသေသနာပါအဟုသောသေသနာပါကာမဝဒရာဟုသောသေရှိပါဒုဝဝဒရာဟုသောသေ၅ပါအဟုဝဝဒရာဟုသောသေ၄ပါမေဘာနဲ့ရှင်သောစေနာစေသိက်ကိုမေဘာနာရှင်သောစေတနာစေသိက်ကိုဤကမ္မသရုပ်က၌ကဥပောပါသည်သဖြင့်စေတကုယောကိုယ်စေနာရှင်သောစေတနာစေသိက်တို့တွင်အကုသိုလ်သိတနာပါကာမဝဒနာကုသိုလ်သိ၈ပါးဒုဝဝဒနာကုသိုလ်သိ၅ပါးအရဟံအကုသိုလ်၄ပါး၌ရှိသောစေတနာစေသိက်ကိုဤကမ္မသရုပ်က၌ကံဥပောပါသည်ဟုတ်စေစီသက်ရှိပါသို့အရိယသေသက်ရှိပါသမဝရဥပ္ပဒေ၈ပါးသမဝရဥပ္ပဒေ၈ပါးက
ဘုရားသခင်ကိုယ်တော်ဘုရားသခင်တတဗုညာလက္ခဏာဘာနေဟိဘုရားတရဏဥပိမိတေယျဥပိအောင်ကနော်ဒီဝိရဗျာရှိကိုယ်တော်ကြာကြာနာနေပြီးဆိုတာကောင်းလေးကောင်းပါရဲ့နော်ဒါဒီဝိရဗျာရှိကိုယ်ပဲကျက်သာရှင်သောရိယနော်ဒါဆိုပါရဲ့ဓမ္မဗလာသက္ကတာမှာနော်ဒီဝဒတဝုတိမှာဒီမေယျအတိတမေကပုဂ္ဂလံဒီဝတိဒီဝန္တရာဓမ္မသာရတိ သမန္တာသက်ကိုတတဗုညာလက်ကနဘာနေဟိဗုဒ္ဓံတရဏံဥပေမိ။ဒီရာဒီမျိုးကဏိနော်မေယုကိုထိုက်နေပါပြီ။ရေကြီးတဲ့ဘုံရေကြီးတဲ့မရောက်သေးရောမေးဆိုင်နေ။အဲ့ဒီမှာပါတယ်နော်သက်သာပြရဘုရောသာအာသနကံဘောဗျာဒီကဏိပဲ။အာသနကံတကားတဲ့ တော်တော်ကလေ့ကျင့်နေတာလေညသောဗျာကလန်းလုပ်ခဲ့ရတယ်အချိန်တိုးတိုးကြာကြာဟိုလောက်လည်းခုနှစ်လောက်တော့လေနော်နှစ်တောင်ချိန်မလောက်ကြောက်တော့ဘူးဗျာနှစ်ချီလောက်တယ်နော်အဲ့လိုလုပ်ခဲ့လောက်ကဗျာနော်နာရာသာရာတော့နှောမာတိလို့ပါတယ်ကုလတိုင်တိုင်နာကြရတယ်လို့ပြောတော့အဲ့ဒါအာဒီနာကံ နော်ကတ္တဇာကံနေရတော့အများကြီးပေါ့ဗျာအဲ့တော့ဒီရာကြီးအဲ့လိုကံလေးမျိုးရှိတော့ကဲသေသွားတဲ့ခါကျတော့ဒေကံအကျိုးပေးလို့ရာသူအစေတန်းတယ်လို့အစေတန်းကလေးမျိုးတက်သွားတာလေဒေကံဒီကံလေးမျိုးဆိုရှိတော့ဒေကံအကျိုးပေးလို့ဗျာဂရုကံဘောဂရုကံလို့မလို့နဲ့ဂရုကံဂရုကံလို့ဟုတ်လားဗျာဂရုကံဆိုတာကြဂရုကံလို့ရာကိုးကောင်းတယ်နော်ဂရုကံအကျိုးပေးသွားတာ တံဃာကြီးသွေးမကိုယ်ကွဲအောင်ခွဲဂရုကကံအကျိုးပေးလို့ငါရဲ့ခံနေရတာနော်ငါရဲ့ခံနေရတာအဲဒါပဲကံလေးမျိုးလုံးရှိရင်အဲ့ဒါဂရုကကံကအကျိုးပေးသွားမှာပဲဟုတ်ကလားသိပြီသေးအဲဂရုကကံတော့ရှိဘူးဇာတိကံ၃မျိုးရှိရင်ဒေကံအကျိုးပေးမလဲအာသနာအာသနာကံသေကာနိ လုတ်တဲ့ကံယူပြီးသွားမှာဒီလိုရတဲ့ဂရုကကံရှိပြီလို့ဘုံဘုံဂရုကကံနာမပြည့်ရင်ကိုတော့လက်ပြရောက်မှာသေးကြရဲ့နော်ဒီကံဤကိုတော့တရားရှိခိုးသွားတာကိုတော်တို့တပြည့်ခိုးတဲ့ရှိခိုးတဲ့ရှိခိုးမျိုးနဲ့မတူဘူးအားရပါရဲ့ရှိခိုးတာလိုက်လိုက်လေးရှိခိုးတာနိနေကြရဲ့ရှိခိုးတာနော်တာမရှိခိုးတဲ့ပြည့်ရဲ့ပြင်းမှုနဲ့ နော်ဤတော်ကျတဲ့ဝိจิตန်ကြီးရှိခိုးတာကိုဒီကဲနင်းနေကြရဲ့အားရပါရဲ့စိတ်ပါလဲပါလိုက်လိုက်လေးကြီးဥလိုက်သေးလိုက်ရှိခိုးသွားတာနော်အဲ့ဒါအာသနကံအကျိုးပေးပါနော်ဒီမှာဂရုကကံကြီးရဲ့ရှိကြီးလို့မရှိရင်အဲ့ဒါအာသနကံအကျိုးပေးပါအဲ့ဒါတပြည့်တော်ကိုယ်တော်တို့အခုလူကြီးလူကြီးပါအဲ့ဒီနော်ဂရုကကံကအကုတုဘက်ကဂရုကကံက ဒီတော့ပိသနန္တရိယကံငါးပါးဟာအဲ့ဒါတပြည့်တော်ကိုယ်ကရုဝကံပဲဗျာနော်အကုညောကရုဝကံဆိုတာပိသနန္တရိယကံဆိုတာအမီရင်သတ္တေကံအဖီရင်သတ္တေကံနော်ဖရာသေးသေးဖရာသေးသေးကြောင်းလုပ်တဲ့ကံဟုတ်လားအဲဒီဂရုဝကံပြီးကြဟောယန္တာသတ္တေကံနော်သန္တာသတ္တေကံဖရာသေးသေးကြောင်းလုပ်တဲ့ကံ နောက်သံဃာတွေကိုတကယ်အခုဟောလာသေဝင်ပွဲပြအောင်တကယ်ကျိုးစားပြုလုပ်တဲ့ကံအဲဒီကံသွားပြီးပါတပည့်တွေကအကုသိုလ်ကံလေးကဂရုကကံလေးပဲအဲဒီကံလေးသွားပြီးတော့တပည့်တို့ရှိပြီဆိုရင်အဲဒီပုဂ္ဂိုလ်ကသိပြီငဲကြမှာသိကြတယ်နော်သိပြီငဲကြမှာပဲနော်ငဲကြမှာပဲဒါလေဒီလိုသာမရှိရင်ဟောကုသိုလ်ဘက်က ကာမန္တရကုသိုလ်ကဂရုကကံကတော့မာသီဆရာတော်ကြီးကတပည့်တော်တို့ခိုင်မြဲအောင်ကျူးသားမယ်ဆိုရင်တဲ့သင်္ခါရုပိ္ခာသင်္ခါရုပိ္ခာညာရောက်အောင်အားထုတ်ကြတဲ့ကုသိုလ်ကံကခိုင်မြဲအောင်အားထုတ်ရင်ဒါဂရုကကံဖြစ်နေကြအကြောင်းရှိတယ်လို့ဒီလိုသိနေရမှာဆရာတော်ကြီးအမေးအမြဲရှိလို့အမေးရှိသွားတာခက်ခုနေနော်ဒါသင်္ခါရုပိ္ခာညာရောက်အောင် နော်ဉာဏ်ရှင်၁၀ပါးပါလေသင်္ခါရုပ္ပခာညာပြီးတော့ဥဒ္ဓမာညာဟုတ်ဗျာသင်္ခါရုပ္ပခာညာတကယ်ရစ်မှာဥဒ္ဓမာညာတက်တာသင်္ခါရုပ္ပခာညာမရစ်နေကြကာလပါလေမတက်ဘူးသင်္ခါရုပ္ပခာညာဆိုတာနော်အာရုံကြည့်လို့
ตะเกะอหุไสอ้าทุโลเนาะนี้มันล้ํามันเนี่ยอ้าทุเยยောက်เด้เนาะอุบมาตะเกะโหลมาดีจ้ะรอเกเรนี้เด้โหมาตี้ธนะตุ๊ดได้มาเว้เนาะว่าเห็นว่าได้โหลอี้สัตติเยเอาล่ะเอ้อกูพ้องเยพ้องเยพ้องเลยโหมาเป็นเห็นเป็นเลยโหมาเอ้อเยถาเยถาว่าปนัตตะกายโยปนิโจโหติ ตถาคตนั้นประสานาติสาเวเนาะขันธ์กูคิดแต่ไอ้ติมั่นนี่ว่าสิมั่นนี่ว่าล่ะไอ้กรณีพ้องเองพ้องเลยมาเป็นเลยมาเอ้อล่ะตะเกอ่ะมักก้าวโหลเรียนเสร็จดีๆอู้เนี่ยเนาะพ้องน่ะดีแหละตัวเราตะเกอรู้ว่าพ้องน่ะอีอ่ะสัจจะจิตุจินน่ะบ่ฮู้ตะเกเรียนเสร็จโหลตะเกอสิงหาฤทธิ์กันญาณยောက်ได้กันจ้ะ ဟုတ်ပါလေတဖောင်းကြီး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 ဆောင်းပါလားเนาะတော့ပြင်လာလေရမင်းကြီးတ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 ော့ဟာတီးတီချောက်ကိုမျက်ပြင်းကြည့်ရတယ်လို့ယူနေတာเนาะတပီးတော့ရဲ့အဲရှင်နေရင်းကြီးတဲ့ဦးဇင်တို့ပါပြောဘူးသူကတော့အဲထိုင်နေကြည့်တယ်သိတယ်လို့မှတ်ဟာဦးဇင်ထိုင်နေလို့ဒီကောင်မှတ်တယ်ခါကြတယ် ตะจี้จี้เออตะเกมัดกองได้ขาจ้ะตีตีนี่เนี่ยเปียท่านเจรุหมดเลยตีตีนี่ลุตีตีนี่ลุตีตีนี่ลุตีตีนี่ขึ้นไปเลยดิอติญญะนี่จ้ะไอ้ตีนี่อ่ะตีเลยสรุปแล้วนี่ก็ตีเลยเนี่ยดิตีตีတော့ตีตีนี่เองเนาะถ้าไม่ตีขึ้นจ้ะล่ะเนาะตีเลยลุหมดเลยขาจ้ะฮ้อพุ้ยพุ้ยนี่กูตะเกะตีชินิช้าๆเนี่ย ပြီးတော့ကလည်းများတယ်များသာလုံလို့ဗျာနော်ကိုကအကုန်မရရဘူးသူ့ဟာသူကိုမှတ်သွားတာနော်အဲ့လိုသူ့ဟာသူကိုမှတ်သွားလို့အားမရရတော့ဟုတ်မှဥပါရလားအဲ့လိုအတူကိုလို့တွေးမိတယ်တွေးမိတယ်လို့မှတ်ရသေးတယ်အဲ့လိုပြောမှုကြီးဗျာနော်ဒီတပြည့်ကိုသင်္ကာရိတ္ထခံကြရောက်တယ်ကရှုမှတ်တဲ့အာယုံကလည်းသိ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 ပြီးတော့တကယ်ထင်ရှားတာရှုမှတ်တဲ့ ညံပေါ့ဗျာရှုမှတ်တဲ့အသိဉာဏ်ကလည်းအဲ့ဒီသေးသေးလေးကိုတကယ်ကိုမြင်သွားတာနော်သူတို့တပြည့်ရယ်စာအာနဲ့ပုဂ္ဂိုလ်ဆိုကြပါသူကြအခုဟုတ်လားဂရုကံအာရဏအာရဏစသည်စာအာနဲ့ဆိုကြပါသူစာအာနဲ့ခါကျဂရုကံဟာကာယရူရေကံရေသလုံးလေးဒီကိုတကယ်ဒီနေရှားရှားမြင်သွားတယ်တကယ်နော်သိရှားရှားကဖြည်းဖြည်းလေးမဟုတ်ဘူးသွက်သွက်လက်လက်မြင်တာနော်သွက်သွက်လက်လက်ဒီခါလေးအဲ့ဒီတဘော အဲ့ဒါသင်္ကာရိပ္ပကံညာကရုက္ခာကဖြစ်နေလောက်တယ်လို့ရပါသေးတယ်။ဒီနေရာမှာမေးတဲ့ပုဂ္ဂိုလ်ကြီးလို့အဲဖြေထားတာသိပြီးရဲ့ပြောတော့အဲ့ဒါကမ္မရာကုတုကဒီဝါဒရာကုတုကလို့အာယဝါဒရာကုတုကလို့ကတော့ဥဒေသံသံသံပြောရင်ကရုက္ခာကံပဲ။နော်အဲ့ဒါကရုက္ခာကံကရုက္ခာအာသနာဆိုတာဒီကနေ့လုပ်တဲ့ကံ အာဒိနံသရအမြဲတမ်းလေးကျင့်နေတဲ့ကံကတ္တတာကံသရတော့ပရိက္ခာကံအာဒနာကံအာဒိနာကံတို့မှာတော့ကျန်တဲ့ကံဆိုမြအရင်ဘဝကလုပ်ခဲ့တဲ့ကံတွေလေကတ္တတာကံပဲကိုတော့နော်ကဲကိုယ်သောတိကပဲအာဒိနာကံအမြဲမပြတ်လေးကျတာသားတော့သူကအင်္ဂါကောင်းပါလေတပည့်တော်ကအာရင်သိဟုတ်ကဲ့အဲ့ဒါပဲအာဒိနကံပေါ့ဟုတ်လားအဲ့ဒါအာဒိနကံ ကိုကျော်လို့ရပြန်တော့ဘူးပဲဆိုရင်အဲ့ဒါအအောင်ကြည့်ပြီးတော့အဲဥငယ်ရေးသွားပြီးတော့အဲ့ဒီဥငယ်ကဘေးကွင်းမကြီးကျင်ကွင်းမကြီးပိုက်တဲ့ပြင်းကျင်ဖြစ်တတ်တယ်ဟုတ်လားအာဒိနာကံဒါကြောင့်အာဒိနကံလေးရှိနေရတယ်ဘယ်လိုလို့ကြီးဟုတ်လားဗျာအဲအာဒိနာကံဒါမှမဟုတ်အာသနာကံလည်းအထင်မသေးနဲ့ဗျာနော်ကိုအကြီးအကျယ်ရှိရဲ့ ဒီကံကြီးလည်းပဲကွာဒီမှာဘုရားအာဟုရဲ့အလေးကြီးတယ်ဓမ္မစာအာဟုရဲ့အလေးကြီးတယ်တရားမှတ်ထားတဲ့အလေးကြီးတယ်ဆိုတော့တကယ်တရားတော်ပဲဆိုဦးရဲ့ဘုရားအာဟုကြီးဘောဗျာကိုရှုမှတ်တဲ့တရားကိုစိုက်ပြီးတော့ရှုရှုတာဘောဗျာနော်နော်ဒီဘုရားတရားကလည်းတော့ဘုရားတယ်ဘာမှကြောက်ရမှာမရှိတော့ဘူးဗျာနော်ဒီလိုဘောရဲ့အရှင်ဗျာအဲ့ဒီလိုမှ ဘာမှမလုပ်နိုင်ဘူးလို့ဒီဘဝလည်းသုံးချုံနေတယ်သိတယ်ဆိုတာဒီဘဝလုံးလုံးသုံးချုံတာဗျာနောက်ဘဝလည်းကိုတော့မကောင်းရအောင်မလို့နော်နှစ်ချုံနှစ်ချုံဟုတ်ကဲ့ဗျာအဲ့ဒါ
ကိုယ်ကိုယ်နဲ့ထဲဆိုပြီးပါဗျာပြီးအောင်လုပ်ကြပြုစားကြကိုစစ်စစ်တဲ့ဒကာတို့မတွေတွန်းရင်နေပါလေကြောင်းကြီးတွေပြောပါဗျာပြောရတယ်ဗျာဒကာစက်တဲ့အခါပေါ့ဗျာကိုယ်ကလည်းချိုးကြကြပြုံးနေအောင်လို့နည်းနည်းလေးရထားရပုဂ္ဂိုလ်ရကိုယ့်အကိုယ်လည်းလေ့ကျင့်ထားရတယ်နော်အဲဒါကြားပြီနော်ဗျာပုဂ္ဂိုလ်တယောက်မှာကံလေးပါလို့ရှိနေရင် ဒါကံကြီးပြည့်တဲ့ကဘေကံကျုပ်ပြီးမှာလဲဂရုကံဂရုကံကအကျိုးပေးပါအာသနာကံလည်းမရှိဘူးဂရုကံလည်းမရှိဘူးအာသနာကံဒီကံဒီလည်းပါမှတရားကြောင့်မှမသိသေးပါဘာကံကျုပ်ပြီးမှာတော့အာသနာကံအဲ့ဒါအလေးကြီးပါမှာဗျာညာတော်ပြုသည်စွာမကောင်းတဲ့အလေးကြီးအရာကိုဗျာနော်ဒါကြောင့်ကိုမြဲတဲ့ဗျာ เนาะกุตุยนี่เนี่ยปัดติเนี่ยได้อลุนี้ตะครูก็ลุบลุบไปอ่ะไอ้สัตว์ตัวนี้อ่ะสิทธิ์บาเล่บาลุบบาเนาะสิทธิ์บาเล่บาลุบบาเจริญญาหากรุณากันนี้ย่อมีมีที่จ่าล่ะเปียกรุณากันนี้ปิลุบปิลุบไม่ลงมีอุ้ยสิทธิ์บานี้อยู่แท้สิโกเรียนนี่แค่ท่านแหละเลยสิกูล่ะเนี่ยเนาะน่ะปิจ้ากูอยากจะพูดตังกากูไม่กล้วยกูหรอก ไม่ควยเลยเนาะกรุณากันนี่ปิรุงนี่ดีดาဖြစ်เลยเนาะกรุณากันนี่ก็กันยอกองค์ปิรุงดีดาဖြစ်เลยทีนี้อุปิจาจาล่ะเนี่ยเนาะอีนี่เนาะอย่างถ้าเลยอยู่ล่ะเนี่ยเนาะถ้าถ้าก็ตะบี้เลยอโจไปได้อศีลนั้นเนาะอโจไปได้อศีลนั้นอ่ะเนี่ยนี่เดียวกันลีบาหรอกล่ะกันลีมิว ศาสนาธีสิกูเวขอดาเวเปียเนาะเดี๋ยวตรงนั้นโหเทวะเจ้าหรอสังฆาธิกูตู้ไม่ค่อยๆเคยได้กันล่ะอกุตุสิทธิ์ตนบ้าอยู่ดาเเละมาดอตมุด้วยเนี่ยชินเนี่ยศาสนาธีสิเปียยัสวะเปียไม่เจนน่ะดูพะยะอานะเสเปียอ่องลุกค่ะเนาะยัสวะยัสวะเปียอานะเสเปียอ่องลุกดิเนาะ ဒါလည်းဆရာတပည့်သားသံဃာတွေကိုသိမကွယ်ကွယ်အောင်ခွဲတာဆရာအာနေတဲ့ပြအောင်လုပ်တာဒါကြောင့်နော်အဲတော်သူတွေနဲ့ရှင်းတဲ့အကုသိုလ်စေတနာဗျာနော်ဒါဟောဒီကနေ့ရှိခိုးသွားတာလည်းမာကုသိုလ်ဉာဏသံဃာစေတနာဗျာရုပ်ကံတော့မဟုတ်တော့ဘူးဟုတ်လားဗျာအာရဏကံတော့ဒါဤဒီကဲပြောပါဈေးတာဓမ္မဝိရဏီယံသာဗျာ ဣဒ္ဓရာမဝေရဏိယံဥပါပိသဝေရဏိယံအပရာပရိယဝေရဏိယံအဟောတိကံဝေတိပါဃာသာရဝေနာသရာတိကမ္မနိနာမလက်ခဣဒ္ဓရာမဝေရဏိယံဣဒ္ဓရာမဝေရဏိယံကံတဘောဥပါပိသဝေရဏိယံဥပါပိသဝေရဏိယံကံတဘော အပရာပရိယဝေရဏိယံအပရာပရိယဝေရဏိယံကံတော်အဟောတိကံမေသာအဟောတိကံတော်ဣတိဒီရောကပါဒကာလဝေဒနာယုတ်တို့ရာကာလနှင့်သတ္တဖြင့်သတ္တာရီလေးပါးဟောသောကမ္မာနိနာမကံတို့မိအကျိုးပေးရအကျိုးပေးရအချိန်ကာလနှင့်ဆက်စပ်ပြောမယ်ဆိုရင်လည်းကံကလေးပါးတဲ့ ပထမဆုံးကံလေးပါးကအလုတ်ကိစ္စနဲ့ဆက်စပ်ပြောတဲ့ကံလေးပါးဒုတိယကံလေးပါးကအကျိုးပေးတဲ့အစဉ်အတန်းအားဖြင့်ကံလေးပါးအခုဟာကြတော့အကျိုးပေးတဲ့အစဉ်အတန်းကိုအကျိုးပေးရအချိန်ကာလအကျိုးပေးရအချိန်ကာလရဲ့သွားဖြင့်ကံလေးပါးတဲ့အဲ့ဒီကံလေးပါးပါဠိဖတ်တဲ့အခါကျဈေးတာဓမ္မဝေဒနိယံဝေဒနိယံလည်းလုံးတဲ့ဒီရောနားတဲ့ ဝိညာဝေဒနိယံလို့ဒီမှာအကြမ်းတယ်ဘလို့ရဘူးကွာနော်ဟောကံမေတုတ္တဗာနိယတဲ့ကိတ်ပါအနိယပိတိသက်တာကဟုတ်လားဗျာဝိညာဇဏောအနိယပိတိသက်တာဝေဒနိယဖြစ်တာနော်အဲဣဇာဓမ္မဝေဒနိယဟုတ်လားတက်ကဘာလဲတော့ဗျာ ဣဒ္ဓဓမ္မဝေရဏိယကံဆိုတာ
အခုဘဝလောက်အခုဘဝပဲအကျိုးခံစားရရင်စိတ်ဓာတ်မှာဝိညာဉ်ကံဟုတ်လားဗျာအခုဘဝလောက်တဲ့ကံကအခုဘဝအကျိုးခံစားရရင်စိတ်ဓာတ်မှာဝိညာဉ်ကံအခုဘဝလောက်ပြီးတကားလားနောက်ဘဝနောက်ဘဝဆိုတာအခုလက်ရှိဘဝလေလက်ရှိဘဝကိုတိဓမ္မဘဝလို့မှတ်နောက်ဘဝကဒုတိယဘဝဒုတိယဘဝမှာအကျိုးခံစားရရင်ဘာတိသာဝိယာအေးတတိယဘဝကစပြီးကလာနောက်နောက်ဘဝဒီမှာအကျိုးခံစားရရင်ဘာသာဝိယာဝိယာဆိုတာဗရိယဝိတ္တိယကဟုတ်လားဗျာအဲအခုလက်ရှိဘဝလည်းအကျိုးခံစားရဘူးဒုတိယဘဝလည်းအကျိုးခံစားရဘူးတတိယဘဝကစပြီးကလာနောက်နောက်ဘဝလည်းအကျိုးမခံစားရတော့ဘူးဆိုရင်ဘာကံတို့ဟောတိကံဟောတိကံလို့ကံလေးပါဖြစ်ရနော်အဲ့ဒီမှာအဲ့တော့တပည့်တို့ကံဆိုတာဘုရားတို့တော်တော်ကပြီးခဲ့တယ်လေဗျာသိစေသိယုံဒီပါဘုမတ္တဆရာ၄ပါးတို့ကိုဂေဟုကောင်းခေါ်ပါသည်သိစေ50ပါးတို့ကိုဂေဟုကောင်းခေါ်ပါသည်ဟောနော်သိစေ50ပါးတို့ကိုဘယ်သိစေကိုကောင်းခေါ်ပါသည်ဟုတ်ပြီးကြတာနော်သေဒီကိုကိုယ်တိုင်ရှင်တော်သေနာသေဒီတို့ကအဘယ်စိတ်နဲ့ရှင်တော်သေနာသေဒီကိုဤကမ္မတုက္ကံနဲ့ကောင်းခေါ်ပါသည်လို့အပြီးတော့သုံးချက်ကိုမေးကြတာဟုတ်လားဗျာတိကျအောင်လေဟမ်တိကျအေးပြောကတော့လည်းရှင်းခဲ့ပြီလေရှင်းခဲ့တဲ့အခါကျတော့နော်အကုသိုလ်စိတ်7ပါးအကုသိုလ်စိတ်7ပါးရွာရကုသိုလ်စိတ်5ပါးအိဝါရကုသိုလ်စိတ်4ပါးပေါင်း29ပါးသောစိတ်တို့တိုင်ရှင်သောသေဒနာစေစိတ်ကိုကောင်းခေါ်ပါသည်လို့ကိုယ်တော်တို့ဖြေခဲ့ပြီအကုသိုလ်စိတ်7ပါးကလည်းဇောပဲဟုတ်ဘူးလားဟမ်တမန်ဘာကုသိုလ်စိတ်7ပါးကတော့ဇောရွာရကုသိုလ်စိတ်5ပါးကတော့ဇောအိဝါရကုသိုလ်စိတ်ကတော့ဇောဇောပဲကဲကံဝါရကုသိုလ်ကဥတည်ပြဲအောင်ကမ္မရာကုသိုလ်သောအများဆုံးပဲစိတ်ခေါ်တာတို့ခုနှစ်ကြိမ်ယူဝါဒရတို့အာယူဝါဒရတို့ကြတော့ပဲစိတ်ပါရအတိအကျပြောလို့မရဘူးဟုတ်လားဗျာအဲတော့ကမ္မရာသောပဲမူတည်ပြောရအောင်ယူဝါဒသောအာယူဝါဒသောတော့ပြောလို့မရဘူးနော်ဗျာအဲဒါကမ္မရာသောအများဆုံးဆုံးပြေခေါ်တယ်နော်ဟုတ်ရောရဲ့လုံးနေတဲ့ဖြစ်တဲ့အခါမှာဘယ်စိတ်ဆိုတော့ငါချင်းမန္တပုတ္တိယမနာဝရဏဝါဒတိယပိသဝါဒပိသဝါဒမေဝဟုတ်လားလို့မှတ်တာအဲ့တော့ခုနှစ်ချိန်ငါချင်းအဲ့တော့အဲ့ဒီသောဟာသောဟာခုနှစ်ချိန်ဆိုသောဆိုတာသောစိတ်တွေကအကုသိုလ်စိတ်ကုသိုလ်စိတ်ဆိုတာစိတ်တွေကသင်္ခါရစိတ်နဲ့မပြည့်ဘူးလားဆိုတာရှင်ဟဲ့ရှင်ဘေးဘုမာသောအကျင့်ဖြစ်တဲ့ဇောသိမှာဝသေနာသေးသိမရှင်ဘူးလားရှင်ဒုတိယအကျင့်တတိယအကျင့်သတုထအကျင့်မင်းသမီးအကျင့်သမားအကျင့်သတ္ထအကျင့်တတ္တမအကျင့်ဖြစ်တဲ့ကုသိုလ်စိတ်ကုသိုလ်စိတ်တွေအကုသိုလ်စိတ်တွေမှာသင်္ခါရစိတ်မရှင်ဘူးလားရှင်ဟဲ့မှတ်ချက်ဘုမာသောအကျင့်ဖြစ်တဲ့ဇောသိ၌ရှင်တဲ့သင်္ခါရစိတ်ကိုအဲ့ဒါဣဋ္ဌဓမ္မဝိရဏိယကံလို့မှတ်နောက်ပိတ်ဆုံးသောစိတ်နဲ့ရှင်တဲ့စေနာတိစိတ်ကိုဥပပိသဝေဒနိယကံလို့မှတ်အလဲကောင်းကသောသောဒီမှာသောဒီနဲ့ရှင်တဲ့စေနာတိစိတ်ကိုဥပပိသဝေဒနိယကံလို့မှတ်ဟုတ်လားဗျာဟုတ်ကလားဗျာဟေးအစာဆုံးသောဓမ္မသောနာရှင်တဲ့စေနာတိစိတ်ကိုသိတာတာဝေဒနိယကံအေးလက်ရှိဘုရားအကျိုးပေးရင်ဒီလက်ရှိဘုရားအကျိုးပေးရင်သူကပဲအကျိုးပေးမှာဟုတ်လားအေးဘုမဲ့သောစေနာကအကျိုးပေးရင်လက်ရှိဘုရားအကျိုးပေးမှာဟုတ်လားအကျိုးပေးရင်ဘာကံတို့ဒိဋ္ဌဓမ္မကိုမြင်ရကအကျိုးမပေးရင်အဟောတိကံဟုတ်လားနော်ဗရမသောစေနာကအကျိုးပေးရင်ဘာကံတို့ဒိဋ္ဌာနမဝိရိယယုံမပြေတော့အဟောတိကံဖြစ်ဥစ္စာရာဘာမှယုံမခံရပဲဘူးဗျာအဟောတိကံဟုတ်လားဗျာအဲဒီအဆုံးသောတဲ့ရှင်တဲ့စေနာသေးသေးကအကျိုးပေးရင်ဥပမာမဝိရိယဒုတိယဘဝမှာအကျိုးပေးမှာမဟုတ်လားဗျာဒုတိယဘဝမှာအကျိုးပေးရင်ဥပမာဝိရိယကံအကျိုးဒုတိယဘဝမှာအကျိုးမပြေရင်အဟောတိကံဗျာနော်
အလဲကောင်းဖြစ်တဲ့ဇောရီနဲ့ရှင်နဲ့ရှင်သာစေစိတ်ကအကျိုးပေးရင်အတ္တရာဇိယဝိညာကံအကျိုးမပေးတော့ဘူးဆိုရင်တော့သာဝတိကံဟုတ်လို့ခွဲနော်ဒီနေရာသူကောင်းကြီးပဋ္ဌာန်းသိမ်းခွဲမှာအဲဇာဟုဥဒ္ဓရီကအဲ့ဒါကြီးတန်းစားခွဲပြောနေတယ်ကောင်းပါလေဟုတ်လားဗျာမှန်လားဗျာဦးလို့ဘယ်သူပြောပြောဇာတိပါရီဘယ်သူပြောပြောသိမ်းခွဲမှာနော်ယောနိသောမနာတိကရာသိနေတဲ့သိချမ်းရတယ်ဗျာကုသိုလ်နော်ကုသိုလ်ဟာဒီဒီလိုအတန်းဒီစာတန်ပြည်တန်ကြားရခဲ့တယ်အရှင်းတော်နာတိကရူလူလူကြားနေရတာဗျာစာတန်ပြည်တန်ကြားရခဲ့တယ်အတားရောင်းနဲ့ကြုံလို့လားကြားတာနော်ကုသိုလ်ရအောင်တော့ကိုပြူကြဟုတ်လားဗျာဒီနေ့တော့ဒီလောက်ပဲတို့ကြအောင်လို့နော်ဗျာကြွကြ